ခုကတော့နောက်ခံနေဖြတ်တဲ့နေရာမှာဒုတိယနီးနီးနဲ့တင်ပြပေးမှာဖြစ်ပါတယ်။အောက်မှာ motion တစ်ဖိုင်ထည့်ထားပေးပါ။ဟုတ်ကဲ့ trauma format ဖိုင်လေးကဆက်လက်မှတ်ပေးပါ။ပြီးရင် effect ထဲကိုဝင်ပါ။ effect ထဲမှာ color correction color correction နဲ့မှာ bitmap contact ကို click နဲ့ချက်နေပေးပါ။ trauma format ဆိုရင် bitmap contact ကမချိန်မနေရချိန်ပေးရမှာပါ။ခုကတော့ chroma key နဲ့ဖောင်နည်းကိုကျွန်တော်တင်ပြပါမယ်။ဒီကတော့ chroma key နဲ့ဖောက်မယ်ဆိုရင်တော့နောက်ခံဘာရောင်မဲ့ဖြစ်ဖြစ် chroma ဖောက်ဖို့ကျွန်တော်တို့ဗီဒီယိုရိုက်ထားမယ်ဆိုလို့ရှိရင်ရှေ့ရလူရောင်မှာပါဝင်တဲ့အရောင်တွေနဲ့နောက်ခံအရောင်တွေနဲ့မတူညီရပါဘူးရှေ့မှာအစိမ့်ပါရင်နောက်မှာအစိမ့်ခံလို့မရပါဘူးရှေ့မှာအပြာပါခဲ့ရင်လည်းနောက်မှာအပြာခံလို့မရပါဘူးဘာဖြစ်လို့လဲဆိုတော့အပြာကိုဖောက်လွှတ်တဲ့အခါကျရင်လူပုံကပန်းလေးတွေအင်းအရောင်လေးနဲ့တူနေလို့ရှိရင်ဒါတွေပါပောက်သွားမှာဖြစ်လို့ပါโอเคคีย์เลนเนี่ยอ่ะโครมาคีย์ကိုคลิกနှက်ချက်နေပါဖက်ကွန်တို့ပေါက်တွင်းတို့ဝင်ပါဘေးနဲ့ကွန်တက်ကိုလူလူချိန်ကြီးပြပါသတိကံလေးတွေဖွင့်ချပါโอเคချိန်ကြီးပြွားပြီဆိုလို့ရှိရင်โครมาคีย์ရဲ့ color color အဖြူဖြစ်နေပါတယ်ဒီရဲ့စေးတန်လေးကိုคลิกချက်နှိပ်လိုက်ပါဒီရဲ့နောက်ခံအရောင်လေးဟာကလစ်တစ်ချက်နှိပ်လိုက်ပါ Simulation ကိုပြုပြင်အတွက်သတိကံလေးကိုဖွင့်ချပေးပါ Okay လိုလိုချင်းကြီးပြလိုက်ပါနောက်ခံအရောင်လေးပျောက်တဲ့အထိပေါ့တဖိုင်နဲ့တဖိုင်ကတော့ Chroma ဖောက်ဖို့ရိုက်ထားတဲ့အခါအလင်းမောင်မတူညီတာဖြစ်တဲ့အတွက်ဇာကိုင်းလုံးတော့အတိအကျအသတ်မှတ်လို့မရပါဘူးโอเคဒီလိုနောက်ခံရောင်လေးတွေကုံဆုံးသွားပြီဆိုလို့ရှင်ရက်လိုက်ပါပြီးရင်ဒီမှာကျွန်တော်တို့အထစ်ထစ်လေးတွေဖြစ်နေပါတယ်ပုံကဒီလိုအထစ်ထစ်လေးတွေဖြစ်နေတာကိုချုံးမွေဝအောင်အတွက်ဘန်းကိုဖွင့်ချပြီးတော့ဒီဘန်းရဲ့စကိုးလေးကိုဆွဲပြပါโอเคဘယ်ဒီဆွဲရမလဲဆိုလို့ရှင်အထစ်ထစ်ကလေးတွေပျောက်သွားတဲ့အထိဆွဲပြပါဒီလိုဆိုရတဲ့နေရာမှာလည်းဒီလိုမပေါက်သွားပါဘူးပေါက်လည်းမပေါက်ပါဘူးအထစ်ထစ်တွေလည်းပျောက်သွားမယ်ဒီလိုနေရာမျိုးရောက်ပြီဆိုရင်လက်ကိုလွှတ်လိုက်ပါခုဆိုရင် chroma ဖောက်ခြင်းပြီးဆုံးသွားပါပြီဒီ file လေးကိုပြန်ကြည့်အောင်